ရွှေဖန်ရဲ့တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်အခုချိန်ကစပြီးဆရာတော်ဓမ္မဒူတာအရှင်စေကိန်းကဟောကြားတော်မူအပ်သောဘဝဖြောင့်ကြောင်းတစေတစောင်းအပိုင်း3တရားတော်ကိုနာကြားတော်မှာဖြစ်ပါလေရှင်ဖမုန်တို့ဘဝတစ်ခုစလာတဲ့လူတိုင်းလူတိုင်းဟာကိုယ့်ကိုယ်ကိုပြန်မေးရင်ကိုနေခဲ့ရတဲ့ဘဝနဲ့ခြုံကြည့်မှတ်မိတာအလွန်နဲတယ်မှတ်မိတာတွေကများတယ်မှတ်မိပြန်တော့လေဘယ်အရွယ်အဆမှတ်မိတယ်တောင်းနဲ့တယောက်မတူတချို့ကတစ်နှစ်သားကမှတ်မိတယ်နှစ်နှစ်သားကမှတ်မိတယ်သုံးနှစ်သားကမှတ်မိတယ်လေးနှစ်သားမှာတချို့50-60နှစ်ရောက်တဲ့အထိသူ့ဘဝမှာ तू မှတ်မရမရှိခဲ့ဘယ်အရွယ်အမှတ်မိတာလဲလို့ကိုယ့်ကိုပြန်မေးကြည့်ပြန်ဖော်ရတာခက်တယ်အဲဖုံဖုံးကလည်းပဲဖုံဖုံးမှတ်မိတာလေးပြောကြည့်အစိုးဆုံးကအိမ်လေးမှာပဲအရင်တစ်ခါပြောခဲ့တဲ့အိမ်လေးမှာအဖေနဲ့အမေနဲ့ကအိမ်ခွဲအဲ့ဒီမှာဖုံဖုံးကမွေးပြီးပြီနောက်ဖုံဖုံးအောက်ကညီလေးမွေးပြီးပြီအဲညီလေးကဘာရှိအောင်မှာတော့တနစ်မပြည့်သေးဘူးပေါ့တနစ်မပြည့်သေးဘူးတနစ်ပဲထားပါတော့ဖုံဖုံးကအဲ့လိုဆိုရင်3နှစ်ပေါ့နှစ်နှစ်ခွဲ3နှစ်ပေါ့အေးအဖေတို့အမေတို့ဘာကိစ္စနဲ့သွားတယ်လဲတော့မသိပါဘူးရွာထဲကိုသူတို့သွားကြမှတ်မိတာတော့ညနေ6နာရီ9နာရီလောက်ပေါ့နေဝင်ဖြိုးပြမောင်းလာပါဘူးမိုးတွေကအုံအုံနဲ့မဲလာအေးအဲ့ဒါလေးတော့မှတ်မိလူဆိုတာတယောက်နဲ့တယောက်မှတ်မိတာလည်းမတူအဲ့ဒီဘဝကလေးကဖုံဖုံးကအဲ့ဒီအရွယ်လေးကလေးကမှတ်မိတာတွေဟာတရားခေါ်ရင်လည်းထဲ့ထဲ့ပေါ်လေသူများလည်းပြောပြောပြငိုးတွေမောင်းပြီးတော့မဲလာတယ်အဲ့ဒါနဲ့ဖုံဖုံးကနိုးတယ်နိုးတော့ထထိုင်လိုက်တယ်ထထိုင်လိုက်တော့အကုန်လုံးကမောင်းမဲရှက်တရားလက်ဖုံဖုံးပြောချင်တာကငါဘဝဟာအကြောက်တရားနဲ့စားခဲ့တာလားကိုတိတာဒါတိဒေါသနဲ့စားခဲ့တာဘာဒေါသလဲအားနေတဲ့ဒေါသမကြည်နဲ့တဲ့ဒေါသကအားကြီးကြောက်တဲ့အခုလိုဒေါသကအားနေကြည့်လိုက်တော့လေကိုညီလေးပဲရှိအဖေလည်းမရှိဘူးအမေလည်းမရှိတမိုးပြင်းလုံးကိုမောင်းမဲလာရှက်စီးတွေကလက်လူတွေကကိုယ့်ကိုသိစေချင်တာငါအကြောက်ဒေါသနဲ့စခဲ့ရင်လည်းပဲအကြောက်ဒေါသနဲ့စတယ်ဒါမှမဟုတ်ရင်အာကြီးတဲ့မကြည်နဲ့တဲ့ဒေါသနဲ့စခဲ့ရင်လည်းမကြည်နဲ့တဲ့ဒေါသနဲ့စတယ်ဒါမှမဟုတ်ရင်လည်းလောဘနဲ့စတယ်လောဘကြတော့လည်းပဲသူများဟာလိုချင်တဲ့လောဘနဲ့စခဲ့တာလည်းရှိတယ်ကိုယ့်ဟာမပေးချင်တဲ့လောဘနဲ့စကားရလဲရှိတယ်တယောက်နဲ့တယောက်မတူအမှန်ကတော့စတာကတော့မောဟနဲ့စတာပါအဝိဇ္ဇာတဏနဲ့တန်တရာကြီးလေတယ်ပြောခဲ့သလိုပဲမောဟနဲ့စတော့တစ်နှစ်သားဘာမှမသိတာတွေရှိတယ်နှစ်နှစ်သားဘာမှမသိတာရှိတယ်သုံးနှစ်လေးနှစ်ငါးနှစ်သား6နှစ်9နှစ်သားဒီဘာမှမသိတာတွေရှိတယ်အဲ့ဒါသူ့အတွက်ကတော့မောဟနဲ့စတာပေါ့ဖုံဖုံးကတော့ကိုယ့်ကိုယ်သိတယ်အကြောက်ဒေါသနဲ့စအားနေတဲ့ဒေါသဖြစ်ပါတယ်ဖြစ်ပါတယ်ခုတန်ငါးပေါင်ရောက်လို့သာတရားအသိလေးနဲ့နေနေထိမ့်သိမ့်သိမ့်မို့လို့ဒီအကြောက်ဒေါသအားနေတဲ့ဒေါသတော့ရှိတယ်။အားကြီးတဲ့ပြင်းထန်တဲ့မကျေနပ်တဲ့ဒေါသတော့ရှားတယ်။ဒေါသတော့ရှိတယ်။မိုးတွေကလည်းအိုးရှက်စီးတွေကလက်လို့အညာမိုးဆိုတာသိတဲ့အတိုင်းဖြူဖြူဖြတ်ဖြတ်နဲ့လက်လာလာကိုကမှအဖေမရှိအမေမရှိအဖေဘယ်သွားအမေဘယ်သွားမှမသိလို့ကြောက်နေရတဲ့ထင်းမိုးရမဲမိုးမဲလို့ကြောက်နေရတဲ့ထင်းရှက်စီးလက်ရှက်စီးလက်လို့ကြောက်နေရတဲ့ထင်းထားထိုင်ပြီးကြည့်လိုက်တော့ရှက်စီးလက်မှာလေအင်ဝရန္တာနေထိုင်ကြည့်လိုက်တော့ရှက်စီးလက်မှာခလန်းလန်းပေါ့ဒီကနေခုပေ340လောက်ပေါ့အဲ့တုန်းတော့ပေ340လို့ပဲသိမှာခုပြန်ပြောလို့တာကိုကပြန်ပြောပေ340လောက်မှာတစ်ပင်ရှိတယ်တရက်ပင်ကြီးရှိတယ်တိတ်မကြသေးပါဘူးလွန်ခဲ့တဲ့9နှစ8နှစ်ကမှတစ်ပင်ကြီးခုတ်လိုက်လဲလိုက်ရတရက်ပင်ကြီးအဲ့ဒါကိုကကြောက်ကြောက်နေမှာထထိုင်နေတယ်မောင်မဲပြီးရှက်စီးတွေလက်နေပါတယ်ဆိုမှဟဲ့ရှက်စီးလက်အဲ့ဒီမှာနှမ်းကြည့်လိုက်တော့လန့်ကြည့်တယ်မဟုတ်ပါ तू ကလက်သွားလို့ तू ကဖြစ်မျက်လုံးကြီးကြီးကြီးနှလုံးအဲ့တရက်ပြင်ခြေရင်ရဲ့ခုခုခုအသိနဲ့ပြောတာပေါ့လေအဲ့တော့တော့ဘယ်သိမှာမောင်နယ်မဲမဲဆိုတော့တပေလောက်ဟာမျက်လုံးကြီးနှလုံးဝင်းကနဲ့လက်သွားဟာမောင်မဲလို့ကြောက်ရတယ်တကယ်မျက်လုံးကြီးကနှလုံးအဖေလည်းမရှိဘူးအမေလည်းမရှိဟာအဲ့ဒါနဲ့ကြောက်ဟာမောင်မဲမိတ်တာပဲလို့မရဘူးလေကြောက်စိတ်ကပြန်ဖွင့်ပြန်ပြန်အောင်ကြည့်ဟာရှက်စီးလက်လိုက်တယ်အဲ့မျက်လုံးကြီးနှလုံးကပေါ်လာမောင်မဲရှက်စီးလိုက်ဒီအကောင်ကြီးကမျက်လုံးကြီးဖွင့်ကြည့်တယ်နဲ့တူတယ်ပေါ့စိတ်ပဲဖြစ်တယ်အဲဗျာဆိုစိတ်ကလေးကတစ်ချက်ဖြစ်တာဟဲ့ငါဒီလောက်ကြောက်နေငါညီလေးနိုးလိုက်ဘယ်လိုလုပ်မလဲညီလေးကဘေးနားမှာအဲလိုစိတ်ကဖြစ်ခါရှိသေးတယ်ညီလေးကအတန်နေမြည်တာပဲရှက်စီးလိုက်ရုံနဲ့ကမိုးတွေချုံလာတော့ तू ကလှုပ်လာဟာညီလေးများထကြည့်လို့ကြောက်ရင်ဘယ်လိုလုပ်မလဲစိတ်ပူတာမှတ်မိတယ်တေချာတော့မှတ်မိတယ်အဲ့ဒါညီလေးအတွက်စိတ်ပူတော့ကိုကဘာလို့ဆိုတော့ तू နိုးပြီထမှာဆိုလို့သူ့ဖိတာဖိတော့ तू ကနိုးတော့ယုံတော့ကိုကထမှာဆိုတော့ဖိနောက်ဆုံးမှတ်ပြီးတက်ခွာတာ
တက်ခွာပြီးဖိထားတော့မှ तू ကငိုဟာ तू ကငိုကိုကလည်း तू ထားရင် तू ကြောက်မှာစိုးဖြစ်သေးပါဘူးဒီမျက်လုံးကြီးနှလုံးကဘာကောင်းကြီးလဲမသိဘူးကိုစီမြန်လာမလားဒီကတော့တေချာချာကြည်အောင်မယ်ဆိုပြီးကြည်တာရှက်စည်းလက်ကိုစောက်အောင်ပထမတော့ကရှက်စည်းလက်မှာအဲ့မျက်လုံးကြီးနှလုံးမြင်ရတယ်ဒီကတော့ရှက်စည်းမလက်ခင်ကအဲ့ဒီအကောင်ကြီးရှိတဲ့စီကိုကြည်ပြီးတော့စောက်အောင်မောင်းတယ်အညီလေးတည်းဖိထားတယ်သူထလန့်မှာဆိုလာလာစောင့်ကြည့်နေမှာရှက်စီးရလည်းမလဲမရဘူးငါတေချာတော့စောင့်ကြည့်မယ်ဟေးဒီကောင်ကြီးလာဗလားမလာသေးဘူးလားဘာကောင်ကြီးလဲလို့သိအောင်စောင့်ကြည့်မယ်ဟေးလို့ဆိုအဲ့ကြမှာဖြတ်ဆိုရှက်ကလက်ချလက်လက်လက်ရောလာလာငါတစ်တာဘူးကောနှစ်ခုရှက်စီးလက်တော့ तू ကလက်တာကိုကိုယ်ကကြောက်လို့ငါတစ်တာဘူးကောနှစ်ခုကလက်တာကိုဘာထင်တော့အကောင်ကြီးထင်တာအကောင်ကြီးထင်တာအော်အဲ့ဒီကလေးကဖုံဖုံဘဝမှာလောကကြီးမှာကြောက်စိတ်နဲ့ကြည့်အကုန်လုံးဟာကြောက်စရာကြီးပဲမြင်တော့တာငယ်ကလေးကအဲ့ဒီအတီလေးရခဲ့တယ်ကိုကကြောက်လို့ကိုကြောက်စိတ်နဲ့လိုက်ကြည့်တာကိုအဖေလည်းမရှိအမေလည်းမရှိအန်ကိုစရာမရှိတော့ကြောက်စိတ်နဲ့လိုက်ကြည့်အကုန်လုံးကိုကြောက်စရာကြီးပဲမြင်တော့အဲ့ဒါနဲ့အတူတူဆက်ပြီးတော့ဉာဏ်ရှိသမျှစဉ်းစားရင်ကြောက်တတ်တဲ့ဒေါသနဲ့ကြည့်ရင်ကြည့်သမျှဟာကြောက်စရာဒေါသဖြစ်စရာကြီးပဲကြိုက်တတ်တဲ့လောဘနဲ့ကြည့်ရင်အကုန်လုံးလိုက်ကြည့်လို့မြင်သမျှဟာကြိုက်เสียရလောဘဖြစ်เสียရမသိနားမလည်တဲ့မောဟနဲ့သာမျက်လုံးဖွင့်ထားရင်ဘာမှတိချာသိမှာမဟုတ်ဘူး။အော်လောကကြီးဆိုတာဒီလိုပါလား။ဒါကြောင့်ဘုံဘုံဟာငယ်ကလေးကကိုမြင်တဲ့အမြင်ဟာမှန်ရဲ့လား။ကိုတွေးတဲ့အတွေးဟာမှန်ရဲ့လား။ကိုလှုပ်တဲ့အလှုပ်ဟာမှန်ရဲ့လား။ငါကူကလောဘဖြစ်လို့ကိုလောဘဖြစ်เสียရကြီးမြင်နေတာလား။ငါကူကဒေါသဖြစ်လို့ကိုဒေါသဖြစ်เสียရကြီးမြင်တာလား။ငါကူကစိတ်ဆိုးတတ်လို့ကိုသူ့စိတ်ဆိုးနေတာလား။ငါကူကအပြစ်မြင်တဲ့လူကိုသူ့ကိုအပြစ်မြင်တာလားငါကူကမကြည်မနှက်ဖြစ်တဲ့လူကိုသူ့ကိုမကြည်မနှက်ဖြစ်တာလားငါကူကသူ့ကိုချစ်လို့ငါကူကသူ့ကိုသဘောကျလို့ကိုသူ့ချစ်စရာကြီးလို့ထင်တာလားသဘောကျစရာကြီးလို့ထင်တာလားလို့အဲ့ဒီအတိလေးဟာအဲ့ဒီ၃နှစ်လောက်ကလေးကမြင်ခဲ့ရတဲ့ဟာအော်အခုနားထောင်နေတဲ့သူတွေတော့ကိုငယ်တုန်းကဘယ်နှစ်ကဘယ်သက်တမ်းကဟာမှတ်မိတယ်တော့မသိဘူးလောဘနဲ့ပဲမှတ်မိခဲ့သလားဒေါသနဲ့ပဲမှတ်မိခဲ့သလားအတိညာနဲ့ပဲမှတ်မိခဲ့သလားတော့မသိဘူးဖုံဖုံတို့တော့ဒေါသနဲ့မှတ်မိခဲ့တာဘုန်းတော်ကြီးမြတ်စွာဘုရားရဲ့စာထဲမှာဘလောက်ထိပြောတုံးဆိုတော့လောဘရှိတဲ့တတ္တဝါတွေဟာလောဘနဲ့ကြည့်ရင်အကုန်လုံးကောင်းတယ်ထင်တော့တာပဲလောဘနဲ့ကြည့်ရင်မြဲတယ်ထင်တော့တာဘာဖြစ်လို့လောဘကမြဲချင်နေတာလောဘကမြဲချင်ဒေါသနဲ့ကြည့်လို့ရှိရင်လည်းဒေါသကဘယ်ဟာဖြစ်ဖြစ်မကောင်းကြီးပဲမြင်တော့တာပဲလောဘလောဘရှိတဲ့စိတ်ကဘယ်ဟာဖြစ်ဖြစ်လိုချင်တဲ့စိတ်နဲ့လိုချင်တဲ့ဇယားကြီးပဲမြင်တယ်လို့ဒေါသဒေါသရှိတဲ့စိတ်ကဘာအမြင်မြင်မကြည်မနှက်ကြီးပဲဖြစ်တော့အဲ့ဒါလိုပဲမောဟကလည်းဘာကြည်ကြည်မောဟရှိတဲ့စိတ်ကဘာမှန်းကိုမသိအောင်ပဲဖြစ်တော့အာလုံးကြာဘူးတဲ့အတိုင်းပြောရင်တော့အနိစ္စဒုက္ခအနတ္တဆိုတာအဲ့ဒါရဲ့ဆန့်ကျင်ဘက်ပဲလောကကြီးတစ်ခုလုံးဟာအနိစ္စလောကကြီးတစ်ခုလုံးဟာဒုက္ခလောကကြီးတစ်ခုလုံးဟာအနတ္တလို့တမန်အကျမ်းအဖြစ်ပြောရင်ဖယားခေါ်လို့အနိစ္စမှန်သိပါလျက်နဲ့အနိစ္စလို့မမြင်ဘာဖြစ်လို့အနိစ္စမြဲတယ်ထင်တာကိုဘာလို့မြဲတယ်ထင်တာလဲလောဘရှိတဲ့သူကကိုယ့်ပစ္စည်းမြဲခြင်းကိုယ်သက်တမ်းမြဲခြင်းလားကိုယ်မိသားစုမြဲခြင်းလားကိုယ်ဆွေတွေမျိုးတွေမြဲစေခြင်းမြဲခြင်းလားကိုယ်ယာတူမြဲခြင်းလားကိုယ်အတိုင်းဝိုင်းကိုမြဲခြင်းလားအဲ့ဒါလောဘရဲ့တပါးကလောဘရဲ့တပါးကအဲ့ဒါလိုပဲဒေါသလောဘကနှိမ့်စမြဲတယ်ထင်ထားသမျှအနှိမ့်စကိုမမြင်ဘူးအဲဒေါသဆိုတာကလည်းတွေ့ကြည့်ပါဦးဒေါသဆိုတာကလည်းဘယ်ဟာတွေ့တွေ့မကြည်နဲ့မကောင်းဘူးကြီးပဲမြင်တော့ तू ကဘာနဲ့ရှင်လဲကောင်းတာပဲရှင်သူ့စိတ်ထဲမှာကောင်းတာမြင်နေတယ်ပင်ကိုကကောင်းတာမြင်နေတယ်ဒါပေမဲ့အခန်းကဒေါသစိတ်နဲ့ကြည့်လို့ဘယ်မှမကောင်းဘူးမြင်ဒေါသနဲ့မြင်နေမကောင်းဘူးနဲ့ညံနဲ့မြင်နေမကောင်းတာကကွာတယ်တကယ်အနိစ္စဒုက္ခအနတ္တကဒုက္ခဆိုတာဒီညံနဲ့မြင်ရမယ်မကောင်းမှုဆင်းရဲဒါပေမဲ့ तू ကဘယ်ဟာကြည့်ကြည့်မကောင်းမှုဒေါသနဲ့မြင်သူ့စိတ်ထဲမှာဘာကိုပဲမက်နေတာလဲဆိုဒုက္ခပဲမက်နေအဲ့ဒါကြောင့်မို့စာထဲမှာထာဂရဆရာမြတ်ကြီးကလည်းပြောထားတယ်ဩလောဘကမြဲတယ်လို့ပဲမြင်တတ်တယ်ဒေါသကချမ်းသာကိုပဲလိုက်ရှာပြီးမြင်တတ်တယ်။မောဟရဲ့ကြတော့ဘာမှန်းမသိမနဲ့ငါဟာပဲမြင်တတ်တယ်အတ္တလို့။အဲ့တော့အတ္တတို့ဒုက္ခတို့အိဋ္ဆာတို့ဆိုတာအဲ့ဒီမောဟအဲ့ဒီဒေါသအဲ့ဒီလောဘကမြင်တာ။ဒါမြင့်တပြည့်တို့အိဋ္ဆာလက္ခဏာမြင်ပြီးတော့ဝိပဿနာဉာဏ်ရမဉဏ်ဖူဉာဏ်ရကျင်ပါတဲ့ဆိုရင်အိဋ္ဆာကိုလိုက်ရှာဖို့အာယုံဟာအိဋ္ဆာလုတ်เสียမလို့ငကုကရအိဋ္ဆာဒီအာယုံကငကုကရဒုက္ခဒီအာယုံကငကုကရအနတ္တအနိစ္စဒုက္ခအနတ္တလက္ခဏာရှိပြီးသားကိုကသာနှိမ့်စမြဲတယ်ဆိုတဲ့အထင်ကြီးကိုဖြစ်စေတဲ့လောဘကြောင့်မြဲနေတာရှင်းရှင်းပြောအဲ့လောဘသာမရှိနိုင်ပြီဒုက္ခနာခဏပြောခဲ့ပါတယ်ဒီမှာလည်းထပ်ပြောရင်ဘုရားလည်းပြိနိဗ္ဗာန်ဆံရတာဘုရားလက်ထက်ကအဖွဲစည်းတွေလည်းပြည့်စည်သွားတာတွေအများကြီးပဲသာသနာမရှိရင်တို့တန်ခါအဖွဲစည်းတွေနောက်ကြရင်ပြည့်စည်ရှာမှာ
အဲ့ဒါလေးကိုသဘောပေါက်ရင်လောဘနဲ့ကိုယ့်အသက်မြဲဖို့ဆိုတာစိတ်ထဲမှာမရှိဘူး तू ပြုတ်ခဲ့တဲ့ကုသိုလ်ကံအခုနေတဲ့ကံညာဝရိယနဲ့ तू တက်တန်းရှိသလောက်နေသွားမှာတက်တန်းရှိသလောက်နေသွားမှာပြုတ်ခဲ့တဲ့ကုသိုလ်ကံကြောင့်တက်တန်းနဲ့အဲ့ဒီကံကုန်ရင်ဒီတက်တန်းကုန်မှာကိုပြုတ်နေတဲ့ကံညာဝရိယကလွဲချော်ရင်လည်းပဲဒီတက်တန်းကုန်မှာပြီအဲ့ကြတော့ဒပိုင်းစီဖြစ်သွားတယ်အသက်ရှိချင်တာနဲ့ရှိအောင်လုပ်တာနေရာတခြားစီစည်းဝါရှိချင်တာနဲ့ရှိအောင်လုပ်တာနေရာတခြားစီပညာတွေရှိချင်တာနဲ့ပညာရှိအောင်လုပ်တာနေကတခြားစီအဖွဲ့အစည်းရှိချင်တာနဲ့အဖွဲ့အစည်းရှိအောင်လုပ်တာနေကတခြားစီပဲလောဘမပါဘဲနဲ့ကိုပဲကဉ္ဉံဝရိယနဲ့ကျမ်းမာအောင်လုပ်ရင်ရှိလိုက်တဲ့အသက်ပြောမနေနဲ့တော့လောဘမပါဘဲနဲ့ကိုပဲကဉ္ဉံဝရိယနဲ့ပညာရှာရင်လည်းရလိုက်တဲ့ပညာတွေစီးပွားရှာရင်လည်းရလိုက်တဲ့စီးပွားတွေပြောမနေနဲ့တော့ကိုအဖွဲ့အစည်းတစ်ခုကိုလည်းပဲလောဘမပါဘဲနဲ့များကဉ္ဉံဝရိယနဲ့ကြိုးစားရင်ရှိလိုက်မဲ့သက်တမ်းတွေလောဘကအသက်တူတယ်ဒေါသကလည်းအသက်တူတယ်မောဟကလည်းအသက်တူတယ်အဲဖုံဖုံတို့ဘဝနဲ့ချီပြီးတော့ပထမဦးဆုံးဖုံဖုံမှတ်မိတာကတော့သုံးနှစ်မပြည့်ခင်နှစ်နှစ်ခွဲသုံးနှစ်မှာအဲ့ဒါမှတ်မိတာဩဒါကြောင့်မို့ငါကြောက်တဲ့ဒေါသကိုငါပေးရမယ်မေတ္တာပူပွားရမယ်ဒါလေးတွေကိုနားလဲဒါလေးတွေကိုကြားဒါလေးတွေကိုသိပြီးတော့သဘောပေါက်တဲ့ပုံကိုယ်ကြီးဟာကို့မှာဘာပင်ကိုခံရှိတယ်လေကို့ဘယ်ဓာတ်တွေလွန်ကဲတယ်လေကို့အသိဆုံးပဲလောဘတော့ဖုံဖုံကအဖြစ်နည်းတယ်မဖြစ်ဘူးမဟုတ်ဖြစ်တယ်ဖြစ်ခဲတယ်ဖြစ်နေတယ်ဒေါသတောင်အာကြည့်တဲ့ဒေါသမဖြစ်ဘူးအာနေတဲ့ဒေါသကိုကိုသိပါလေကိုကိုသိပါလေကိုကိုကိုသိမှပဲတရားသိနိုင်လားကိုကိုသူများမသိနိုင်ဘူးသိနိုင်တဲ့ပုဂ္ဂိုလ်ရှိကြလေကိုပြောမပြီးအောင်ကိုအကြောင်းကိုသိပြီးတော့ကိုဘလို့ပြင်းမလဲကိုမိသားစုအကြောင်းကိုသိပြီးကိုဘလို့ပြင်းမလဲကိုဖွယ်အစီအကြောင်းကိုသိပြီးတော့ကိုဘလို့ပြင်းမလဲကိုကုမ္ပဏီအကြောင်းကိုသိပြီးတော့ကိုဘလို့ပြင်းမလဲကိုလုပ်ငန်းအကြောင်းကိုသိပြီးကိုဘလို့ပြင်းမလဲနောက်ဆုံးကိုနိုင်ငံအကြောင်းကိုသိပြီးတော့ကိုဘလို့ပြင်မလဲအဓိကကသိဖို့ပဲအာကုမ္ပဏီတွေကြီးပွားဖို့မန်နေဂျမန့်သင်တန်းတွေတက်လို့ဖွင့်လို့ဘ ᱹ ုဘာခိုင်းလို့လီဒါရှစ်သင်တန်းတွေဖတ်လို့ပြောလို့ဆိုလို့အာတယောက်နဲ့တယောက်ဆွေးနွေးလို့ discussion တွေလုပ်လို့အဲ့ဒါဘာလို့ဆိုကိုအကြောင်းကိုသိဖို့ကိုအိမ်အကြောင်းကိုသိဖို့ကိုကုမ္ပဏီအကြောင်းကိုသိဖို့အဖုံမုံတို့တော့သူများအကြောင်းသိဖို့တဲ့ကိုကိုသိဖို့ကိုအကြောင်းကိုသိဖို့ကုနာကဓမ္မတွေနဲ့ကိုဓမ္မဒုတာဆိုရင်လည်းဓမ္မဒုတာအဖွဲ့အကြောင်းကိုသိဖို့အဲ့ဒါပဲဖုံဖုံတို့တော့နှလုံးသွင်းငယ်ကလေးကကိုအကြောင်းကိုကိုသိတဲ့အတွက်ကြောင့်ကိုပြင်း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 နဲ့တဖြည်းဖြည်းကောင်းတဲ့ကောင်းအောင်ကြိုးစားရတာအခုဖုံဖုံပြောတာကိုနားထောင်နေတဲ့သူတွေဟာကိုတယောက်တည်းအတွေ့ရောကိုမိသားစုအတွေ့ရောကိုအိမ်ကိုဆွေမျိုးအတွေ့ရောကိုအိမ်နီးနားချင်းအတွေ့ရောကိုရက်ကိုရွာအတွေ့ရောတွေ့ကြည့်လေဒါလေးတွေတော့သိရမှာဟိုအဆင်ပြေတာမပြေတာခဏတာကံအကျိုးပေးလို့အဆင်ပြေတာမပြေတာကံညာဝရိယအားနည်းလို့အာတာလို့အဆင်ပြေတာမပြေတာဒါတွေကရှိတယ်လေဒါတွေကလည်းသိပြီးသားနောက်ကြုံရင်ဖုံဖုံဘဝနဲ့ချီပြီးပြော့ပြီးသွားမှာပါအခုသိစီချင်တာကိုဘာအာတန်နေတယ်လေကိုဒေါသကြီးတဲ့သူနဲ့ဒေါသကြီးတဲ့သူနဲ့တွေ့ရင်အဆင်ပြေတယ်ကိုလောဘကြီးတဲ့သူနဲ့သူလောဘကြီးတဲ့သူနဲ့တွေ့ရင်အဆင်ပြေတယ်ပြောလို့တာပြောတာပါလောဘကြီးတဲ့သူနဲ့လောဘကြီးတဲ့သူနဲ့တွေ့ရင်အဆင်ပြေတယ်ဆိုတာကပေါင်းလို့တာရတာလောဘကြီးတဲ့တခုတည်းရှိနေသူလည်းကိုယ်နဲ့မပြေပြန်ဒေါသကြီးတဲ့သူအချင်းချင်းပေါင်းလို့အဆင်ပြေတဲ့သာပြောတာသူနဲ့ကိုယ်နဲ့ဒေါသကြီးစရာတခြားမရှိရင်သူ့ကိုဒေါသကြီးကိုယ့်သူဒေါသကြီးနဲ့မပြေပြန်အဲ့ဒီလိုမျိုးလောဘဒေါသမောဟတွေများမဖြစ်ဖဲနဲ့လောဘနဲ့ဒေါသနဲ့မောဟနဲ့သွားရင်မေတ္တာတရားတွေရှိသွားရင်သူတော်ကောင်းစိတ်ဓာတ်တွေများသွားရင်အဲ့ဒီသူတွေကြတော့ဘယ်သူနဲ့ပေါင်းပေါင်းပြေးတာသူတော်ကောင်းစိတ်ရှိတဲ့သူအချင်းချင်းပေါင်းလေပြေးတယ်သူတို့ကောင်းစိတ်မရှိတဲ့သူနဲ့ပေါင်းလေပြည်တယ်တဲ့အဲတရားဘာဝနာအားထုတ်တယ်ဆိုတာအဲ့ဒါပါကိုလောဘဒေါသမောဟကြီးတာကိုတိတယ်ရှော့ရှော့ရှော့ကိုနဲ့လောဘတူတဲ့သူချင်းပေါင်းတာအဆင်ပြေတယ်ဒါပေမဲ့တခုနဲ့ပြဿနာဖြစ်တတ်တယ်ကိုဒေါသကြီးတဲ့သူချင်းပေါင်းတာအဆင်ပြေတဲ့ဇယိုက်ဒူးသလိုလိုဘာလိုလိုစိတ်ဆိုးစရာသူများရှိရင်သူများမကောင်းကြောင်ပြောအိုးဝိုင်းပြောကြတာပြောစရာကုံသွားရင်သူ့အကြောင်းကိုပြောကိုအကြောင်းသူပြောနိုင်မဆုံးတော့ဘူးเออไอ้ราสวยเนาะมาเตียรี่ลุ้มมิเดมาเตียรี่ปิ้วมิเดมาเตียราดิใส่กู้มิเดตะพีพีจิงดิอติรี่น้าเหลอองปิ้วไปบาดิปิ้วไปพี่รอโกอ้าเนรากูติโกอ้ามะรากูติโกใส่แตซูรากูติโกใส่แตก้านนาดิกูติพี่รอใส่แตซูรีเปี่ยวก้านนาดิยอกพี่รอตะพีพีณีแตถ่ายแตยิงกูย่ออะมายอจีซูมะบาดิอโจรี่จีบาดิก้านโจชันตาดิสันซาขันซาไนบาดิကောင်းလို့ချမ်းသာတွေစံသားခံစားပြီးကိုယ့်အတွက်ရောအများအတွက်ရောအေဂျင့်သားရအောင်ကြီးပွားတိုးတက်အောင်အောင်မြင်အောင်ဆောင်ရွက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း